健身算了一算，然后蹲着玩就没了。ကျွန်တော်ရှင်ကြီးမင်းပါတော့ဒီဘက်ကလဲမှာဆီဖူတဆာမှာပေါ့နော်ဆိုတော့ okay ဒီလဲမှာဘလို့အစားတောက်လေးရမလဲဘလို့ဟာအမတဲလေမာလီဒီနားလေးခဏလာတာတဲလာလာဟုတ်တယ်နားလေးခဏလေးမခဏလေးရပြီဆက်ပြောတော့မှာအဲ့တော့အမမလားတော်မယ်မလဲလဲမှာဆီဖူတဆာမှာဆိုတော့အမဘိုက်ခဲ့တော့ဒါမျိုးကြောက်ကြုံချင်တာတကယ်5件衫也搞忘了。你妈就一趟衫子来。哦，是吗？5件哦，一趟也三十。再来扫。到没？到没？妈，A的朋友来进来吗 ？OK。妈，5件也不就样了吗？5件。妈啦，5件拍清楚了哟。不要，好啊好。2件的位嘛。2件的位。一趟我拍一件。穿一件。ဒီနားလားပြေမောင်လားပြေချောက်လားဆောင်းတော့ဆိုလို့ရှိရင်ဒီပင်လေးစားဆောင်းထားပါလို့လားမဟုတ်ဟုတ်အဲ့ဒါပင်လေးစားဆောင်းထားတော့ကွာမေမေအကွေကတမ်းမရည်တခွားငကြီးဖြော်ရည်တခွားမေဆက်ဆက်လေးနဲ့စားမှဆိုအေးပါမှဆင်ပြေအာရောက်လာပြီနားလည်းလုံးဝမွေးမြားဟုတ်ပါဘူးလုံးဝတော့ဆွဲဆောင်နေရဆိုစားလိုက်တော့မပြောတော့ကျပါကောင်းလားနော်မင်းလည်းလို့ဆက်တယ်ရမချင်းချင်းဆက်ဆက်လေးဆိုတော့ပွန်းတော့ပါဆိုတော့တက်တာနဲ့အေးလေးတောက်လိုက်ရအောင်ရှယ်အားကြီးလေးမြည်ကြည့်တာစားကောင်းစားကောင်းမပြောကြင်နဲ့ဘာအောင်ပြောမလဲအထောင်းလေးစားလိုက်အောင်မလားငါတို့မောဖက်လေးပါထည့်တာပြရပဲကြိတ်လာရှယ်ပဲနော်ငါကင်ရတယ်နှစ်ကွာကောင်းတာနှစ်ကွာဘယ်လိုပြောမင်းတို့လေးဟုတ်တယ်ချားရတယ်မတူဘူးကွာတော့စားလို့ကောင်းနေစားတော့မလို့မလို့မလို့နော်သူ့သူ့အချက်ရင်နဲ့သူ့ဟာသူ့အချက်နဲ့သူ့ဟုတ်ပြီအချက်ရင်နော်စော့လေးနဲ့စားကြရအောင်ရပါဒါလေးစားပါငါလေးဒါလေးစားကြည့်ရအောင်အင်းအော်ဆောက်ပါနော်ဆောက်ပါနော်ခိုင်းစားနေတော့ပဲဟုတ်ပါဆက်အေးလေးတောက်လိုက်အောင်ဆက်ပြေအေးတောက်လိုက်အာငါကရတကယ်ဟုတ်တာထူးဆန်းထူးဟုတ်တယ်တခြားအိမ်နဲ့ထူးကြရတယ်နော်စက်မစိုက်တဲ့သူတွေလို့ဒါကိုတိတ်ကြိုက်မှာဟုတ်တယ်မင်းနဲ့ဆက်တယ်ဘယ်တော့အချစ်ချင်းဆက်ဆက်လေးတော့ပုံစားလို့ဟုတ်ရဆားလို့ကောင်းတယ်ဆောင်းတဲ့ဆိုင်ဆိုင်ရတာမှန်သွားဒီဆိုင်လေးစားကောင်းအောင်နော်စားမကောင်းမှစိုးရိမ်တာဒီဆိုင်မှာအဲ့လိုအထောင်းနေဟုတ်တယ်ကင်းနေရောကင်းနေရောဆောင်းရတယ်ပလီယန်ရဲ့နဲ့ပြီးသွားတယ်ပြီးနောက်ပါရအေးရရတယ်ရှယ်ပဲလက်တယ်တော့သူရဲ့ပင်လယ်စာတွေရလေလက်တယ်ဟိုဟာအထောင်းတွေပါရပင်လယ်စာတွေကမလက်လို့ရှိရင်မကောင်းစားတာစားမကောင်းအနံ့မကောင်းဆိုရှင်သူကလက်တယ်ဟာလာငါခဲပဲတော်တော်စားလို့စားလို့ကောင်းတာဆက်ဆက်လေးနေပါဆက်တာတော့တော်တော်ဆက်တယ်ဆိုမဲ့အရင်ကစားလို့ကောင်းတယ်ဟိုဘယ်ပုံမှန်ငါခဲပဲတို့ငါတက်မြောက်အောင်စားနေကြရတာလည်းမတူဘူးလေမလာရတာလေးရရတယ်ဆိုတော့နောက်လဲစားပြစ်မယ်ထင်တယ်ဒီမှာဟုတ်ပါပြင်းပြင်းစားဆုံးသွားဆုံးလို့ရှိရင်တို့လက်ဆက်တယ်ကွာလက်ဆက်တယ်ဆိုစားတာတော့ကောင်းတယ်ပြုတ်အစားဖတ်တယ်လုပ်ပေးထားတာလေအဲ့ဒါဆက်တာလေးတော့ငါလေးဆက်တယ်ဆိုတော့ငါလေးတစ်ခုတော့ရှိရပေါ့နော်ဟုတ်ပဲစားပြစ်ရဆုံးလို့ရှိရင်ဒါနဲ့ဆန္ဒရှိမှာဒါအနည်းောက်လာစားတာဆိုတော့ဒီဆန္ဒတော့ဒါတော်တော်လေးရောကပ်ပေးခြင်းပါရှိဒါနောက်နေ့နောက်နေ့ရှိဖို့စီစဉ်မှာတော့ဘယ်လိုအစားစားလေးတွေဘယ်လိုငန်းနေဘယ်လိုများရင်မှာတော့ပြောဆောင်မယ်ဆိုတော့ဆက်ပြောမှာဆက်ပြီးကြပါအောင်ရှင်းပြအလုံးမတတတာ